အားလုံးပဲမင်္ဂလာပါခင်ဗျာ DPP ရဲ့2020 election ဘက်အစည်းအဝေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘက်မှာတော့ Democratic မြန်မာအသံနဲ့မြန်မာသတင်းချန်နယ်တို့ပူးပေါင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာပြည်ရဲ့ခေတ်အဆက်ဆက်အစိုးရတွေဖြည့်ရှင်းဖို့ခက်ခဲနေတဲ့ပုံစံတွေထဲမှာမြစ်ဆုံစီမံကိန်းလည်းပါဝင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒီဘက် election ဘက်အစည်းအဝေးမှာတော့အထူးအစည်းအဝေးနေနဲ့မြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးဒီမြစ်ဆုံဒေသကပြည်သူတွေသူတို့ဘလို့ညှော်လင့်နေကြလဲ။ဒါမဲ့ရွေးကောက်ပွဲမှာဒီစီမံကိန်းနဲ့ပတ်သက်ပြီးဘလို့ကိုယ်စားလဲဘလို့အစိုးရမျိုးကိုလိုချင်နေကြလဲဆိုတာကိုမင်းမြတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အရင်ဆိုရလဲထက်မှာကျတော့ကျွန်တော်မျက်စုံဒေတာကဖွံ့ဖြိုးတိုးတက်မှုလည်းမရှိဘူး။နောက်တစ်ခုကျွန်တော်တို့မျက်စုံရေကာတာစီမံကိန်းဆိုရဲဟာလို့ရင်ကျွန်တော်တို့ဒီဒေတာမှာရှိတဲ့ဒေတာခံတွေကလုံးဝအဆင်မပြေဘူး။ဒါပေမဲ့အခုလက်ရှိအစိုးရမှာကျွန်တော်တို့မျက်စုံကိုရေကာတာဟာခေတ္တရက်ဆိုင်ထားတာကိုကျွန်တော်တို့ကထာဝရရက်ဆိုင်ချင်တယ်။အဲ့ဒါနည်းနည်းလေးကြွာချလိုက်ကျမတို့မြစ်စုံကိုခိတခဏပေါ့နော်အဲ့လိုမျိုးရက်ဆိုင်ထားပေးတာရှိပါတယ်လို့တို့ကမီဒီယာ open ကာလလေးဖြစ်လာတဲ့အခါကျကျမတို့ရဲ့ပွင့်လင်းမြင်သာမှုတွေပေါ့နော်အဲ့လိုမျိုးနည်းနည်းလေးရှိခဲ့တာပေါ့ဒါမဲ့အခုဒီ NLD အစိုးရပြန်တက်လာတဲ့အခါကျရင်ကျမတို့လည်းအများကြီးမျှော်လင့်ခဲ့တာပေါ့နော်ဒီတိုင်းပဲဆက်ပြီးမှအဲထိမ့်သိမ်းထားပေးနိုင်မယ်လို့ကျမတို့ကအဲ့လိုမျိုးမျှော်လင့်တယ်အခု NLD ရဲ့အစိုးရကဘာမှမလုပ်ဘူးဘာမှမချဘူးအခုအရင်ကအစိုးရကဒီဒင်းမီယာမီဒီယာကိုလွတ်လပ်လုတ်ခိုင်းတယ်။နောက်တက်လာမဲ့အစိုးရကျတော့ကိုယ့်ရဲ့ကိုကျိုးအမျက်ကိုပဲမကြည့်တဲ့အစိုးရဘယ်လိုမျိုးဖြစ်မှာဆိုလဲကိုကျိုးအမျက်တက်တဲ့ရွှေငွေတွေမြစ်ဆုံမှာရှိတဲ့တယံဇာတာပဲလို့ထင်တဲ့အစိုးရမဟုတ်ဘဲနဲ့ကျွန်တော်ရဲ့ဒီမြစ်ဆုံဒေသမှာရှိတဲ့တန်ဖေးရွာပြည်သူပြည်သားတွေကိုပို့ပြီးတော့ဒီရွာဖွံ့ဖြိုးတိုးတက်အောင်မြစ်ဆုံရွာကိုစောင့်ရှောက်ပေးတဲ့အစိုးရအမျိုးကျွန်တော်လိုချင်ပါတယ်။လာမဲ့အစိုးရကတော့မြစ်ဆုံစီမံကိန်းကိုလုံးဝရပ်ဆိုင်ဖို့စီမံကိန်းကိုရထားတဲ့ဆိုရဦးကြဲ့တယ်ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့အရတားဆိုရလက်ထက်မှာအရင်အစိုးရတွေခြံထားခဲ့တဲ့ပြဿနာတွေထဲဖြည့်ရှင်းဖို့ခက်ခဲနေတဲ့ပုံစံတစ်ခုကတော့မြစ်ဆုံစီမံကိန်းပဲဖြစ်ပါတယ်မြမပြည်မြေပုံထိပ်ဖျားပိုင်းကမေခမြင့်နဲ့မလိခမြင့်တို့ပေါင်းပြီးဖြစ်တည်လာတဲ့ ARE မြစ်ဟာမြမပြည်ရဲ့နှလုံးသားပွဲလို့ပြည်သူတွေကတော့သတ်မှတ်ကြပါဗျာ။ဒီ ARE မြစ်ကိုအခြေပြုပြီးမြမပြည်ရဲ့ရင်ကျင်းမှုအမွေအနှစ်တွေနဲ့လူနေမှုဘဝအခြေအနေတွေအခြေပြုမိခိုနေကြတာပါ။ဒါပေမဲ့ဒီ ARE မြစ်ကြီးပျက်စီးဆုံးရှုံးနိုင်မယ့်အရေးနဲ့ပတ်သက်ပြီးပြည်သူတွေအကြားမှာစိုးရိမ်မှုတွေရှိနေပါဗျာ။ဒါကလည်းစိုးရိမ်စရာအကျိုးအကြောင်းအခြေအနေတွေရှိနေခဲ့လို့ပါပဲ။ပြီးခဲ့တဲ့ဆစ်ဆိုရလက်ထက်2009ခုနှစ်မှာတော့တရုတ်နိုင်ငံ CPI ကုမ္ပဏီမြန်မာအစိုးရနဲ့အေရှားဝါကုမ္ပဏီတို့အကျိုးတူပူးပေါင်းက ARE မြစ်ကိုအခြေပြုပြီးမြစ်ဆုံစီမံကိန်းစတင်ဆောင်ရွက်ဖို့သဘောတူလက်မှတ်ရေးထိုးခဲ့ပါတယ်။ရင်းနှီးမြှုပ်နှံမှုတန်ဖိုး 3.6 ဘီလီယံတန်ဖိုးရှိတဲ့ဒီစီမံကိန်းဟာတရုတ်အစိုးရရဲ့စွမ်းအင်ဖူလုံမှုစီမံချက်ဖော်ဆောင်မှုတွေကတခုအပါအဝင်ပါဒီစီမံကိန်းလုပ်ငန်းတွေကိုတော့2009ခုနှစ်မှာစတင်အကောင့်ထဲပေါ်ခဲ့ပြီးတရုတ် CPI ကုမ္ပဏီအနေနဲ့လမ်းဖောက်တာတွေ၊မြေပြင်ပြုပြင်တာတွေ၊စီမံကိန်း area တွေမှာပါတဲ့ဒေသခံတိုင်းသားပြည်သူတွေကိုနေရာရွှေ့ပြောင်းမှုတွေပြုလုပ်ခဲ့ပါတယ်။စီမံကိန်းရဲ့ပထမဦးအစမှာပဲဒေါ်လာ1ဘီလီယံဂျီနီမြှုပ်နှံထားတယ်လို့ကုမ္ပဏီဘက်ကပြောဆိုထားပါတယ်။ဒီစီမံကိန်းပြီးဆုံးမှာကကမ္ဘာပေါ်မှာ15ခုမြောက်အကြီးဆုံးရေအားလျှက်စစ်တအားပေးစက်ရုံဖြစ်လာမှာပါ။အရှိ458ပေအမြင့် 4300 နဲ့တည်ဆောက်မဲ့ဒီစီမံကိန်းကြောင့်သဘာဝပတ်ဝန်းကျင်ပျက်စီးဆုံးရှုံးမဲ့အရေးနဲ့ဒီဒေသမှာနေထိုင်ကြတဲ့ကျေးရွာပေါင်း60ကျော်ဟာရေကြီးနေမြုပ်မဲ့အရေးနဲ့ကြုံတွေ့နိုင်တယ်လို့သဘာဝပတ်ဝန်းကျင်ပညာရှင်တွေကထောက်ပြပြောဆိုထားပါတယ်ဒါအပြင်ဒီစီမံကိန်းကြောင့်မြန်မာပြည်ရဲ့ဂေယစနစ်ပေါင်းများစွာပျက်စီးနိုင်တယ်ဆိုပြီးတော့လဲဗတ်ပေါင်းဆောင်ကနေကန့်ကွက်ပြောဆိုနေကြပါတယ်ဒီလိုထောက်ပြပြောဆိုမှုတွေအချိန်ဟုန်မြင့်တက်လာပြီးတဲ့နောက်ပိုင်းမှာတော့သမ္မတဦးသိန်းစိန်လက်ထက်မှာစီမံကိန်းလှုပ်ဆောင်နေမှုတွေကိုရပ်ဆိုင်းခဲ့ပါတယ်
Ravico မှာ vitamin နဲ့သတ္တုဓာတ်စက်ကုန်မျိုး ginseng, royal jelly တို့ပေါင်းစပ်ပါဝင်ကြောင်းနှိမ့်ချိုက်စွာအိပ်ပျော်စေပြီးအာရုံပြည့်နေလို့ထလာစေပါပါနေ့သစ်တိုင်းအတွက် ready ပဲနော်နှိမ့်ချိုက်စွာအိပ်ပျော်ပြီးအာရုံပြည့်နေလို့ထဖို့ Ravico နဲ့အားပြည့်စုံဒါအပြင်လက်ရှိအာဏာပါတီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကလည်း LRD အစိုးရလက်ထက်ရောက်ရင်ဒီစီမံကိန်းစာချုပ်ကိုပြည်သူတွေကိုချပြမယ်လို့ပြောဆိုထားပေမဲ့လက်ရှိအချိန်ထိဒီစီမံကိန်းကိုဆက်လုပ်မလုပ်လက်ခဲတဲခဲမတည်ကြနိုင်သေးတဲ့အခြေအနေတစ်ခုဖြစ်နေပါတယ်ဒီစီမံကိန်းကိုသာရပ်ဆိုင်းလိုက်ပါကစာချုပ်ပါအချက်လက်တွေကဒီရော်ကြီးကိုပေးရော်ပြီးမြေဆုပ်စီမံကိန်းကိုအပြီးပိုင်းရပ်ဆိုင်းလိုက်ဖို့ပညာရှင်တွေကလည်းပြောဆိုနေကြပါတယ်ဒီလိုအခြေအနေတွေကြားမှာပဲပြီးခဲ့တဲ့ဇူလိုင်နဲ့ဆက်လျင်းတွေကကျင်းပခဲ့တဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာမြစ်ဆုံစီမံကိန်းကိုပြန်လည်စတင်တင်တယ်လို့ပြည်ခိုင်ပြိုးပါတီအမကဆွေးနွေးမှုပြီးမှာတော့ပြည်သူလူထုကြားမှာဒီမြစ်ဆုံအရေးနဲ့ပတ်သက်ပြီးစိုးရိမ်မှုတွေပြန်လည်ဖြစ်ပေါ်ခဲ့တာပါဒီအပတ် DBB ရဲ့2020 election ဘက်အစီအစဉ်မှာတော့ကချင်ပြည်နယ်ကမြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးဒေသခံတိုင်းသားပြည်သူတွေရဲ့သဘောထားအမြင်တွေစီမံကိန်းနဲ့ပတ်သက်ပြီးသူတို့ဘာတွေဖြစ်ချင်နေကြလဲဘလို့မျှော်လင့်ထားကြသလဲလာမယ့်ရွေးကောက်ပွဲကနေဒီစီမံကိန်းနဲ့ပတ်သက်လို့ဘလို့ကိုယ်စားလှယ်ဘလို့အစိုးရမျိုးကိုလိုချင်နေကြသလဲဆိုတာကိုတင်ဆက်ပေးသွားမှာပါว่า2030มาปล้องละแค่ล่ะจุนละบ่จุนจุลายออกัสเอดิอยู่หามาเว้ยจนหว่ามุ่ยยัดสาติเมียเลยไอ้เนี่ยมาเว้ยအာတတိယရဲအိမ်မတိုင်းမှာအဲ့နေရာမှာပဲရှိနေတာကိုအဲ့နေရာမှာလေလုတ်တာရင်းတယ်အဲစဘာကြီးတာရင်းတယ်တခါတလေစင်ဟိုကကျွေးကအမြင်မောင်းနေရတယ်လေအဲ့တော့ဟိုလေစဘာမိတဲ့အချိန်မှာကျွေးတွေဝင်လို့ကျွေးမောင်းတဲ့ဟာကစအမြင်တာပေါ့အိမ်မတ်မှာအမြင်ရတဲ့ဟိုဟို unconscious mind ထဲမှာအဲ့ဒါကြံနေပြီต้องอย่าลุกเด้อะคู่หว่าโหเดี๋ยวเนี่ยตาเวรเนี่ยดีเนี่ยตั้วยินดีเนี่ยอลุกไม่ลุกอย่าปูอีกติมะเอมะอีกเวมะต้องอย่าลุกอย่าเด้เออเอยงก็เลลุกได้เฉิงมาส่วนตัวจุลมาเว้ยซะลุกเด้July August มาใส่ปี้เดเนาะนายฉิ่งชื่อเด December ละมาเว้ยสบายยิกเดอะคู่ก็တော့อะคู่แลคุณมาโหป้องนุบยะมาดาแม้มูอยู่หว่าลุไซเคิลลันจนแลกว่าตูสรอกไซเคิลซี้อะแค่เดเลยเออไม่ตั้วผิดบ่ป้องมนุบยะบ่ตัวป้องตลอดเฉยแล้วพี่
저는 딸이 인통뷰비다 동우시대 동우시대 칸네만 아두두 닐룸야부디마베 왕살로 바마미시부스러 알롱 꼬니야 꼬미에 야데니야 여우데니야마 도아마 인통뷰비니자데 들로베뷰야마베 저도 ဒီမတောင်ပိုင်းရောက်မှနေရချိန်မှာတော့ဒီမျိုးစုံစီမှာကင်စားလုပ်မယ်ဆိုတဲ့အကြောင်းကိုဘယ်လိုစတိခဲ့ကြလဲဆရာတို့နည်းနည်းဆက်စပ်တိချင်းမှာဘယ်လိုစိတ်ထဲမှာဘယ်လိုရှိဘူးဟုတ်တယ်ဒီနေ့မှာဘာမှဟိုကောလာဟာလာရေအရင်ကြားပါတယ်နောက်ဒီမှာဟိုမြေစန်းတတ်တဲ့ဟာဟိုစန်ဒက်ကွန်မြူနတီအမြင်အရင်စန်းစန်းတတ်ကြတာဖြစ်ပါတယ်နောက်ဘိုင်းကြတော့ CPID ကိုတိုင်းတို့ကမြန်စမ်းတတ်တာပါအဲ့လိုနဲ့ဟိုသူတို့ကစမ်းနေကြတယ်စမ်းပြီးနောက်မှာဟာလုတ်တော့မှာတော့အင်းပြောင်းမဲ့အကြောင်းပြောတယ်နောက်မှာဟိုအင်းဘလူမျိုးလုတ်တာကြိုက်တယ်လဲဆိုကျွန်တော်ကဟိုအင်းအမျိုးမျိုးလုတ်တဲ့ခါမှာအခုလုတ်တဲ့အင်းဒါအဲ့ဒါရတာပေါ့နော်အာယုတ်ဝဒီပကြီးကားထဲမှာတော့တော်လှတယ်ဒီမှာကတော့လှတာဆရာတို့ပဲအတေပေါ်တက်ကြီးမိုးယူတာနဲ့ဘာနဲ့ ချက်ချက်ပြောင်းလဲသွားတာမရှိဘူးလို့ပြောရမှာပဲဘာလဲဆိုတော့သူတို့ပိတ်ထားတယ်ဆိုအောင်တော့လေအခုတစ်ချက်ကျွန်တော်ကဝင်ခွင့်မရှိဘူးဒီပဒံပါဒီရောသူတို့နေရာမှာဝင်ခွင့်မရှိဘူးကျွန်တော်နေရာမှာလည်းဝင်ခွင့်မရှိဘူးဒါဆိုလုပ်ငန်းရန်တရားနေရာလေအဲ့တော့အခုအထိဝင်ခွင့်မရှိတော့ဘယ်အစုရပဲတက်တက်ကျွန်တော်တပိတ်ဝေမောင်းမောင်းဟိုတဘောသားထုတ်ပြန်ချက်ပဲရေရေကျွန်တော်ဝင်ခွင့်မရှိတာမထူးခြားတ
चलो थीन अमीन गारो वा तमिया ब्लू वे फन ले रोम ती दमे वा चरु वा मिचिनामा द बिग बॉडी बाय लुक इट अप ओ वा तरोगा सिट असुया शे मा मलुक मफिलु लुक दे लुक बे चनो युसा दे ले द वो चनो सन चरु वा वा ये मिसुंग ये गाता सिमन किंग कन कोइ दे द बिग बॉय लुक दे चरु या वा अतु ये मु तो जा खोन गा युंग टेट पिमा आ ये वा तिया युंग वा टेले या दे ले रामे ते मो पसन द टोंग यु जी पिले यारबो ए दबो ब्यो मे सुइन दबो दिया आया द्रो गा रो दिलु वा तिया सिन ये दो लुक दे दामे चरो को पिन पिन थान थान मे लुक पु ता गा रो द फेट मा पि दु गु न्या ता ने दे द फेट मा गा वा सुदे सु या गो दे ने ना थाउ ने दे सरा रो नि यारबो दामे चरो ये लुक छा मु रे गा रो वा chil han tal han bin salan ong min de elu be min de bo iwa hong go lul lul lalat to ne bo lu jin de na o ma di chrou wa pi sa ma ya bo ya de so de po ma min lu min yang ติตัวสื่อในบ่มามูมดีบะเนจรลุกท้ายเดหายโกว่าอุบายคุยยาบ่ด้วยเอลุมิวะลูจินดาบ่บาเลสรอยิงก็แลปั่นสั่นคุยมีชีลุเปียงขึ้นราโกสุ่นขึ้นราโกเอร่อปั่นสั่นคุยจรเดตะคันเนปั่นสั่นคุยจรเดตะคันเนแลลุลักคุยကျွန်တော်ဒေတာခန်းရဲ့ဟိုပြောဆိုခွင့်နောက်ဆုံးဒီမြေဆုံရေကာတာစီမံကိန်းကိုအပီးတိုင်ရက်ဆိုင်ပေးဖို့အတွက်အခုအောင်လာမဲ့အစိုးရကိုလည်းဒါပဲကျွန်တော်အဓိကမှားခြင်းတယ်ရာဗီကိုမာဗီတာမင်နဲ့သတ္တုဓာတ်စက္ကူမျိုးဂျင်ဆင်ရိုက်ဂျယ်လီတို့ပေါင်းစပ်ပါဝင်လာကြောင်းနှိမ့်ချစွာအိပ်ပျော်စေပြီးအာရုံပြည့်နေလို့ထလာစေပါပါ
နေ့သစ်တိုင်းအတွက် ready ပဲနော်နှစ်ချိုက်စွာအိပ်ပျော်ပြီးအားရင်ပြည့်နေလို့ထားဖို့ Ravi ကိုနဲ့အားပြည့်စုRavico မှာဗီတာမင်နဲ့သတ္တုရဆက်ကုန်မျိုး Ginseng, Royal Jelly တို့ပေါင်းစပ်ပါဝင်လာကြောင်း။နှစ်ချိုက်စွာအိပ်ပျော်စေပြီးအာရုံပြည့်နေလို့ထလာစီမှာပါ။နေ့သစ်တိုင်းအတွက် Ready ပဲနော်။နှစ်ချိုက်စွာအိပ်ပျော်ပြီးအာရုံပြည့်နေလို့ထဖို့ Ravico နဲ့အားပြည့်စုံ။အလုံးဝဲမင်္ဂလာပါခင်ဗျာ။ DB Election Bat တော်ရှိုးအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်။ARD မြေလို့ပြောလိုက်တာနဲ့ကျွန်တော်တို့မြန်မာပြည်မြေပုံထိပ်ပြားပိုင်းကမေခမလိခမစ်စုံဒေတာကိုအားလုံးပြင်းပြင်းကြားမှာပါဒီဘက်တော်ရှိုးအစီအစဉ်မှာတော့ဒီမစ်စုံဒေတာကဒေတာကပြည်သူတွေဒီစီမံကိန်းနဲ့ပတ်သက်ပြီးဘလို့အခြေအနေတွေရှိနေကြတယ်ရွေးကောက်ပွဲကနေဒီစီမံကိန်းနဲ့ပတ်သက်ပြီးဘလို့ကိုယ်စားလှယ်ဘလို့အစိုးရမျိုးကိုလိုချင်နေကြတယ်လဲဆိုတော့ကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီဆွေးနွေးပွဲကိုတော့ကချင်ပြည်နယ်မြစ်ကြီးနားဒေတာကမစ်စုံရေးဆောင်ရွက်နေသူတွေကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်ခင်ဗျကျွန်တော်တို့ကချင်ပြည်နယ်မြစ်ကြီးနားလို့ပြောလိုက်တာနဲ့ကျွန်တော်တို့မြစ်စုံဒေသကိုတနိုင်ငံလုံးကပြင်းပြင်းကြမှာပဲအဲ့တော့မြစ်စုံဆိုတာကျွန်တော်တို့ဘလို့တမိုင်းကျောင်းတွေရှိတယ်ဘလို့အခြေအနေတွေရှိနေတာလဲဆိုတာကိုကျွန်တော်ဒေသခံနှစ်ပေါင်းများစွာနေခဲ့ခဲ့တယ်ပေါ့နော်ဒေါလူလာပြောပြပေးပါလားအခုကျမတို့တမိုင်းဆိုတာတော့အဲ့လိုပေါ့နော်ကျမတို့ရဲ့ဒီမဖြတ်နိုင်တဲ့တံဖိုးမဖြတ်နိုင်တဲ့တမိုင်းတွေအာကျမတို့ဒီမြစ်စုံမှာရှိတယ်လို့เนาะပြောလို့ဒီကျမတို့ရဲ့တံဖေးပါအာဆိုတဲ့နာမည်လဲဖြစ်ပေါ်လာအောင်ဒီမြစ်စုံကအဲ့နဲ့အစပေါ့နော်တံဖေးရွာဆိုတာရှိလာတာအဲကြောင့်မို့ကျမတို့ရဲ့တမိုင်းဆိုတာကတော့ဒါတံဖို့မဖြတ်နိုင်တဲ့အဲကချင်ပြည်နယ်ရဲ့တမိုင်းဝင်နေရာတစ်ခုလည်းဖြစ်ပါတယ်လို့ဒါအစပြောချင်တာပေါ့အဲ့ဒါဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ဒီမြစ်စုံနဲ့ကချင်လူမျိုးတွေနေရအများတွဲနေတဲ့တမိုင်းကြောင့်အစင်လာတွေကြီးမားလို့နေတော့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့ဒါကျွန်တော်တို့ဒီလူငယ်တယောက်နေနဲ့ကိုခွန်ဆိုင်နေနဲ့ဒီကိုမျိုးကိုရဒေသမှာရှိရဒီမြစ်စုံဒေသကိုဘလို့အခြေအနေမျိုးဖြစ်စေချင်လဲဗျဆိုတော့ကျွန်တော်ကမြစ်စုံဒေတာခံတယောက်ဆိုတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်ရဲ့ဒေတာကိုအဖွင့်ဖြိုးတိုးတက်စေချင်တယ်ပေါ့နော်ဟိုလိုမြစ်စုံဒေတာအကြီးကိုကျွန်တော်ကအခုလောလောဆယ်ဆိုရင်ဒီတိုင်းပြစ်ထားခဲ့ရတယ်ပေါ့နော်ဒီပြောင်းရွှေ့နေရာမှာနေရတယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့လိုမနေချင်ဘူးကိုယ့်ရဲ့ဒေတာမှာကိုကောင်းကောင်းလေးဖွင့်ဖြိုးတိုးတက်ပြီးတော့နေအဲ့လိုနေချင်တယ်ပေါ့နော်ဖွင့်ဖြိုးတိုးတက်အောင်လုပ်ချင်တယ်ဆိုတော့အခုချိန်လူငယ်တွေရဲ့အခြေအနေကပေါ့နော်ဆိုတော့မြစ်စုံဒေတာကိုပြစ်ထားတယ်ဒီတိုင်းပေါ့နော်ပြောင်းရွှေ့နေရတယ်ပေါ့နော်ပြောင်းရွှေ့နေရတယ်ဆိုတော့လူငယ်အလုပ်ကိုင်မရှိဘူးလောလောဆယ်မှာလူငယ်တွေကတခြားတိုင်းပြည်ပေါ့နော်ထွက်ပြီးတော့အလုပ်လုပ်နေရတယ်ပေါ့နော်အဲ့လိုအခြေအနေရှိတယ်ပေါ့နော်လူငယ်တွေရဲ့အနာဂတ်ကဘယ်လိုပြောလဲအနာဂတ်ပျောက်နေတယ်ပေါ့နော်ရေရရမရှိဘူးအလုပ်ကိုင်တွေကောင်းကောင်းမရှိဘူးပေါ့နော်ဆိုတော့အဲ့လိုဖြစ်နေတယ်ဆိုတော့အခုရဲ့ဒေတာကိုဖွင့်ဖြိုးတိုးတက်ခြင်းနဲ့မြေဆုံဒါကြီးကိုရေရှည်တင်တန်းဒီရှေဖွံ့ဖြိုးတိုးတက်တဲ့နေရာတစ်ခုအနေနဲ့ကျွန်တော်တို့ဖြစ်ချင်ပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်တို့ဒီမြေဆုံစီမံကိန်းဆိုတာပြီးခဲ့ကျွန်တော်တို့ဒီစစ်ဆိုးရလက်ထက်မှာပေါ့နော်ထုတ်ချုပ်ခဲ့တဲ့စာချုပ်ရပါကျွန်တော်တို့ဒါသိရတယ်။မဟုတ်ကြရင်ဒီအချိန်နဲ့ပတ်သက်ပြီးမြေဆုံစာချုပ်နဲ့ပတ်သက်ပြီးမြေဆုံစီမံကိန်းနဲ့ပတ်သက်ပြီးဒေသခံတိုင်းသားတယောက်အနေနဲ့ဗာမင်းပြောချင်လဲဗျ။ဆိုတော့အခုချိန်ဒီမြေဆုံစီမံကိန်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်ပြတ်သားတဲ့အဖြေတော့မရှိနေဘူးပေါ့နော်။ဆိုတော့ကျွန်တော်တို့ဒီ2021ခုနှစ်စက်တင်ဘာ30ရက်နေ့မှာဒီတမရဦးတိန်စိန်ကနေပြီးတော့မှဒီပါလီမန်မှာပြောကြားခဲ့တာပေါ့နော်တရားဝင်ဒါယာယီရက်ဆိုင်ဖို့ဆိုတဲ့ဟာပေါ့ NLD ကနေပြီးတော့မှဒီမြစ်စုံအရေးကိုပေါ့နော်ချပြမယ်အဲဒီမြစ်စုံကိုအဲသူတို့ဖြည့်ရှင်းမယ်ဆိုပြီးတော့ပြောကြားခဲ့တယ်ပေါ့ဒါပေမဲ့လေဒီအခု2020အထိပေါ့နော်ဒီမြစ်စုံစီမံကိန်းနဲ့ပတ်သက်ပြီးတော့မှဘာမှပေါ့နော်တက်တာတဲ့အဖြေမရရှိနေသေးဘူးပေါ့နော်ဆိုတော့ဒီကျမတို့ကတော်တော်လေးဟိုမှမျက်စုံအေးလို့ပြောလို့ရှိရင်ကျမတို့စိတ်သက်တောင်တော်တော်လေးကြာလာတဲ့အထိဖြစ်တယ်ပေါ့နော်ဒါပေမဲ့လည်းအခုချိန်ထိပြတ်သားမှုမရှိတဲ့အပေါ်မှာပေါ့နော်ကျမတို့ဒီ2020မှာတော့ပေါ့နော်ကျမတို့တကယ်မှပြောင်းလဲတဲ့အဖြေတစ်ခုပေါ့ရှင်းလင်းတဲ့ဟာကိုကျမတို့ရရှိချင်တယ်မျှော်လင့်နေတယ်ဟုတ်ကဲ့ဗျလက်ရှိမြေပြင်အခြေအနေမှာပေါ့နော်ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့ဘလို့အစိုးကျတွေအခြေအနေများရှိနေရဗျဒေါ်လူလာတွေအဲ့ဒီပိုင်းလေးနည်းနည်းလောက်ပြောပြပါလားကျမကတော့ဒီမြစ်စုံရဲ့အကြောင်းပေါ့နော်တော်တော်လေးတော့ကျမကသိခဲ့ပါတယ်ဘာကြောင့်လဲဆိုရင်ကျမငငယ်တုန်းကနေဒီမြစ်စုံမှာငွေဖွားမှကြီးပြင်းလာတဲ့သူတယောက်ဆိုတော့ဒီတာပေါ့အခုပညာရှင်တွေကပြောနေတာနော်ငလင်သွေးကြောငလင်ကြောရှိတယ်ဆိုမှလည်းပြောတယ်အဲ့ဒါလည်းမှန်တယ်ကျမတို့ငငယ်တုန်းကဆိုရင်အဲ့ဒီမှာငလင်တွေအများလုတ်တယ်ကျမတို့ငငယ်တုန်းကပါနော်အဲ့ဒါတစ်ချက်ပေါ့နော်အဲနောက်ပြီးတော့ဒီကျမတို့ရဲ့မြစ်စုံမှာဝေးအကြီးကြီးတစ်ခုရှိတယ်
Eri wega dua wena kusura misum sone niyama to kushire ara yu yu lene dua no jausiama kong to lulu dame nitai lulu lulu emma jabima tere haru shire ara wiji to ku no bi apoma to ku pano misu I don't wiji na kushire lu ara rachmaru nge riani ara tikere ara si sula imulebu no edi wiji na kuale shire lu and no biro di misum ama la dua miran Sounded Nashire, Nagashire, Ara Jamaru Ningeruani, no, Ara Tikere, Ara Jomu di Missosura, Jamaru the Ayan Andre Miare, Pinashini Piotrupano, Nilin Jole Shire, Ara Jomu, Ningerunga Swin, Nasi, Jama Tiker, where Ara Puari, Jolu Tiker, and Nasi Kuni Mataka, Yijire, Ara Swin, Ayan Bono, Ajire, Ara Nasi Kuni Mataka, Pibure, Chose Kuni Mataka, Ara. No, tomorrow the Ningerunga, no, Gibima, Nari, Ian Tate, and I can't achieve it there tomorrow. No, allowed the Dia Tate, Nasses, or Bong, Nasses, a Chosia Guma the car. No, Biro couldn't set Guma the car, Kiki Bure, Alaro, Michinari, Mute, Michina Mure, Dia, Bolune by Mono, Alla, Toundi, a Golon Pimbo, the Abelu, Chain Yodare, Elumu, Bono, Yiji, no Biro, Natonsen. Natasalema, Ella Golo di Bibono, Eluba, Nasema Pimala, Osema Pimala, Nasima Pimala, Dari Pike Pudesura, tomorrow Akono, Jama, DK Budello, Ella Jomo, Akuara, da, D Missosura, Long One or D Yakata Giri, Locum, Lotin Bosura, tomorrow Dikere, no Biro D. Tomorrow, and in this thing, I wrote D. Missongo, pay to be wabeno, pay party better lala, pay as we are better lala, D. Missong, Lumam lit, Mulotin, whooping ashing with the other loo. I you know, I let you look here, Nilian relay, you know, I let look here, Surari Akono, the Lutamine, Lubano, how she care, Lut, our Georgian Mare. Okay, but go consign it, you know, who teaching Ali, a go got D. Missong Sima gain a better video, Lunga down in Nebono, Nai Mion Tires, or D. Sima gain a better video, a go in Neo, low staging, I'm low staging, but you, low messing. มิสซอซิมาเกลุมาซอยปลูริพิลาไนเนี่ยตะเกลุมิสซอซิมาเกลุยัดไซไลมาซอยปลูปงซาမျိုးริพิลาไนมั้ยเนี่ยตะเฉลောက်ပြောပြပါဘောတင်းနေဘောနော်လူငယ်တယောက်အနေနဲ့ဒေတာခံတယောက်အနေနဲ့ကြတော့ဒီမစ်ဆုံဒီကာတာရလဲစစ်စီမံကိန်းကြီးကိုမလုံးစေချင်ဘူးဘောနော်ဒီဘောနော်ဒီကာတာကြီးလုံးမမီးရမယ်ဆိုရင်တော့ကြတော့အမီလည်းမတုံးမတုံးတော့ပါဘူးဘောနော်အဲမှာဒီကာတာကြီးလုံးမကျွန်တော်မီးတုံးရမယ်ဆိုတာလည်းမ
ောင်းတယ်ပေါ့နော်ဘလို့ကောင်းလဲဆိုရင်ဇွန်မတနင်္ဂနွေလုံးရဲ့အထင်ကြီးရပေါ့နော်လူတိုင်းဒီမှာလာပြီးတော့အပန်းဖြေခွင့်ရှိတယ်အဲဖွံ့ဖြိုးတိုးတက်မယ်ပေါ့နော်ဒီနေရာကောင်းကောင်းလုပ်မယ်လူတိုင်းလာပြီးတော့အဲဒီမှာအပန်းဖြေမယ်ပေါ့နော်ဆိုတော့အဲရောင်းဖို့ပဲအဆင်ပြေမှာပါခီးတွားလုပ်ငန်းခွင့်ကြီးတခုတည်ထောင်နိုင်မယ်ဆိုရင်အလုပ်ကံခွင့်လန်းနေရမယ်တခြားပေါ့နော်ဆိုတော့လူငယ်တွေတခြားအဲ့ဒါနေပတ်သက်ပြီးတော့တခြားလုပ်ငန်းအလုပ်ကံခွင့်လန်းနေသူကရလာမယ်ပေါ့နော်တကယ်လို့ဒီဟာကြီးလုပ်မယ်လုပ်ဖြစ်မယ်ဆိုရင်တော့ကျွန်တော်ရဲ့အနာဂတ်ကြီးကမတွေးမဝန်းကြီးပါပေါ့နော်ဆိုတော့ဒီအနေရာကြီးကအလုံးဝဘိုးပြောက်သွားမယ်ပေါ့နော်ဆိုတော့ဒီအပြောမယ်ဆိုရင်ဒီမေပုံမှာကအစပေါ့နော်ကိုယ်ကိုပျောက်သွားမျိုးပေါ့ဆိုတော့ဒီနေရာကြီးဆိုတာမရှိတော့ဘူးပေါ့နော်ဆိုတော့ကျွန်တော်ရဲ့အနာကကျွန်တော်ရဲ့အဲဒီမျောလင်းချက်ကြီးကလုံးဝဒီမှာပျောက်ဆုံးသွားတယ်ဆိုတဲ့ဘောပေါ့နော်ဆိုတော့ဟုတ်ကဲ့ပါကိုကန်းသားရေဒါကျွန်တော်တို့ထိန်းသိမ်းရမယ်ဆိုလို့ဆိုလိုတာပေါ့လက်ရှိကျွန်တော်တို့ဒီမြေကြီးနားကရွေးချယ်ထားတဲ့ပေါ့နော်လွတ်တော်ကိုယ်စားလှယ်တွေဒါအစိုးရဖွဲ့ဝင်တွေရဲ့ဒီမြေဆုံအရေးနဲ့ပတ်သက်ပြီးတော့ဆောင်ရွက်ချက်တွေရောချင်းနဲ့အားရမှုရှိရလားမအောင်ကြအဲ့ဒီပိုင်းနဲ့ပတ်သက်ပြီးပြောပေးပါလားဟုတ်ကဲ့ပါဒီလက်ရှိမှာမြေဆုံဒီကတာစီမံကိန်းနဲ့ပတ်သက်ပြီးတော့ပေါ့နော်အဲဒီလွတ်တော်အမတ်တွေကနေပြီးတော့သက်ဆိုင်ရာအာဏာပိုင်တွေကနေဒါကိုဟိုစိတ်တက်ပြင်းပြစွာနဲ့ပေါ့နော်ရက်တက်မှုအတွက်လှုပ်ဆောင်နေတာတော့မတွေ့ရပါဘူးဆိုတော့ကျမတို့ဒီလက်အရက်ဘက်အဖွဲ့အစည်းတွေအနေနဲ့ပေါ့နော်ကျမတို့ CSO တွေအနေနဲ့ကတော့ဒါကိုကျမတို့ဒီဇိုင်းမတ်မတ်ပြောသွားတယ်လှုပ်ဆောင်နေတယ်ပေါ့နော်ဒါပေမဲ့လည်းလက်ရှိအချိန်ဒီဂျေးရွာ58ရွာပေါ့နော်ဒီတော့ဒီတို့ပြန်လည်နေရာချထားပြီးတဲ့လူကြီး1180ကျော်ပေါ့နော်ဒီတွေရဲ့အဲဒီဘဝဟာဆိုလို့ရှိရင်လည်းပုံမကောင်းမွန်တဲ့ဘဝအခြေအနေကိုရောက်ရှိနေတာမတွေ့ရဘူးပေါ့နော်အဲနောက်ပြီးတော့တို့ရဲ့ဒီအငကိုဒီတို့ရဲ့ဒီစောက်ဝင်နေရေးဝငွေပေါ့ဒါတွေကလည်းပုံမကောင်းမွန်တာလည်းလက်ရှိမှာမတွေ့နေရဘူးပေါ့ဆိုတော့ဒီရခန်နေရလဲဒီမြေဆုံကြီးကတာစီမံကိန်းနဲ့ပတ်သက်ပြီးတော့မှအဲဒီတဘောမတူဘူးတို့ရကနေပြီးတော့ဆန္ဒတွေထုတ်ဖော်တယ်လက်မှတ်ရေးထိုးပြီးတော့အဲဒီအဲတင်ပြတာတွေအဲဒီတရားဝင်ပေါ့နော်အဲဒါကိုရက်တန့်ဖို့အတွက်
သူတို့ဆန္ဒပြတာတွေအမျိုးမျိုးလှုပ်ဆောင်ခဲ့တယ်ဒါပေမဲ့လည်းလက်ရှိအချိန်ဒီတက်ဆိုင်ရာအာဏာပိုင်တွေကဒီယာနဲ့ပတ်သက်ပြီးတော့မှသူတို့ကနေဖြည့်ရှင်းပေးတာအဲဒီဟိုစိတ်သက်ဟိုပါတော့ပြင်းပြစွာနဲ့ပါဝင်တာတွေမတွေ့ရဘူးပေါ့ဟုတ်ကဲ့ပါဒီမြစ်ဆုံကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီမြစ်ဆုံအရေးအမြန်မာနိုင်ငံရဲ့အရေးလို့အားလုံးကလည်းသတ်မှတ်ထားရတဲ့အတွက်ကျွန်တော်တို့ဒီတက်ဆိုင်ရာအဖွဲ့အစည်းအားလုံးကလည်းဒါနဲ့ပတ်သက်ပြီးတော့ဆန္ဒထုတ်ပေါ်တာတွေလှုပ်ဆောင်တာတွေလည်းကျွန်တော်တို့နှစ်ပေါင်းများစွာတွေ့ခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီလာမယ့်ရွေးကောက်ပွဲကနိုဝင်ဘာလဆိုရင်ကျင်းပတော့မယ်ပေါ့အဲ့ရွေးကောက်ပွဲမှာဆိုရင်ဒီမြစ်ဆုံအရေးနဲ့ပတ်သက်ပြီးတော့မြစ်ဆုံအရေးကိုဒီဇိုင်းမမတ်လှုပ်လာခဲ့တဲ့ဒေါ်လူရောင်နေနဲ့ရောဘလို့ကိုယ်စလဲဘလို့အစိုးရမျိုးကိုလိုချင်လဲမြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့ကျမတို့အနေနဲ့ပြောချင်တာကတော့ဘေးပါတီကိုပဲတက်လာတက်လာပေါ့ဘေးပါတီပဲတက်လာဘေးအစိုးရပဲတက်လာတက်လာကျမတို့ရဲ့ဒီလိုလူထုရဲ့ရှေ့မှာပေါ့နော်မမမမရပ်ပေးနိုင်တဲ့လူနဲ့အတူအူတွဲပြီးမှတော့လှုပ်ဆောင်နိုင်တဲ့သူနောက်ပြီးတော့ဒီမြစ်ဆုံပေါ့နော်မြစ်ဆုံကိစ္စအရေးကိုလည်းဟိုခုနပြောသလိုပေါ့နော်ကျမတို့လုံးဝဒါဟိုသဘောမတူတာအဲ့ဒါကြောင့်မို့ဒါဟိုလုံးဝပြောပေးနိုင်တဲ့လူအားကိုးနိုင်တဲ့လူတော့ကျမတို့ယူပါမယ်လို့ဟုတ်ကဲ့ခင်ဗျကျွန်တော်ဒီလူငယ်တွေအနေနဲ့ရောလူငယ်တွေရဲ့အခန်းကဏ္ဍဘက်ကပတ်သက်ပြီးတော့ဘယ်လိုမျိုးခံယူချက်သဘောထားနဲ့ဆက်လက်လှုပ်ဆောင်သွားဖို့ရှိတယ်ဗျလူငယ်နဲ့ဆန္ဒကြောပေးတင်တာကိုကိုကကာကွယ်မယ်ပေါ့နော်ဆိုတော့ကျွန်တော်တို့တောင်လုပ်မယ်ဘယ်လိုကောင်းအောင်လုပ်မယ်ဆိုတော့ကျွန်တော်ဒီမှာအဲနီလာနေစဉ်းစားထားတာလေအများကြီးပေါ့နော်မျိုးလင်းထားတာလေအများကြီးရှိပါတယ်လူတွေတယောက်အနေနဲ့ဒီ data ကိုကျွန်တော်ကကျွန်တော်ရဲ့တင်ဂေတာပေါ့နော်ဆိုတော့ကျွန်တော်တင်ဂေတာကိုကျွန်တော်ဒါပွင့်မဲ့ကွန်ပျူတာအောင်လုပ်မယ်ပေါ့နော်လူတွေတယောက်အနေနဲ့မမမမရက်တည်သွားမယ်ပေါ့နော်ဒီ data မအောင်မြင်ဖို့ပေါ့နော်ပြောမယ်ဆိုရင် data ကြီးကိုလုံးဖို့အတွက်ကျွန်တော်မမမမကွန်ထရောင်းမယ်ပေါ့နော်ဟုတ်ကဲ့ခင်ဗျာဒီစီမံကိန်းကကျွန်တော်တို့ပြန်ကြည့်လို့ရှိရင်ဒါပြီးခဲ့တဲ့ဒီစစ်အာဏာရှင်ဆိုးရလို့ပြောခဲ့တဲ့လက်ထက်မှာတော့စာရုပ်ချုပ်ထားခဲ့တာပေါ့နော်ပြီးခဲ့တဲ့ဒီဇူလိုင်24ရက်နေ့လွှတ်တော်မှာဆိုလဲဒါကြန့်ခိုင်ရေးအမတ်ကဒီစီမံကိန်းကိုပြန်စတင်တယ်ဆိုပြီးတော့လည်းထုတ်ပေါ်ဆွေးနွေးသွားတာလည်းရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မအောင်ကြရေးဒီကိုယ်စလဲတွေအဆိုးရတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့လေလာမယ့်ရွေးကောက်ပွဲကြလို့ရှိရင်ဘလို့ကိုယ်စလဲဘလို့အဆိုးရမျိုးလိုချင်တယ်ဒီစီမံကိန်းနဲ့ပတ်သက်ပြီးတော့ပေါ့လေမဲထက်မဲ့ဆိုရင်ဒီမြေဆုံစီမံကိန်းဆိုတာကလည်းကျမတို့ရဲ့ဒီငင်းချိုင်းကြီးနဲ့ဆက်ဆက်နေတယ်ပေါ့နော်။ဒီ1994ခုနှစ်မှာဒီအပြစ်ခံရဆဲခဲ့တဲ့အဲဒီ KIA KIA ဆိုလို့ရှိရင်လည်း2017မှာတကြော့ပြန်စစ်ဖြစ်တယ်ပေါ့နော်။ဒါတွေဟာပြန်ကြည့်မယ်ဆိုလို့ရှိရင်လည်းဒီဆဲကိစ္စနဲ့ပတ်သက်ပြီးတော့မှစတင်ပြီးတော့ဖြစ်ပွားခဲ့တဲ့စစ်ပွဲလို့လည်းပြောလို့ရတယ်ပေါ့နော်။ဒါကြောင့်မို့လို့ကျမတို့ဒီ2020မှာကျမတို့လွတ်တော်ကိုယ်စားလှယ်တွေကိုကျမတို့ရွေးချယ်မယ်ဆိုရင်ကျမတို့ငင်းချမ်းရေးအတွက်တကယ်ပဲလိုလားတဲ့လှုပ်ဆောင်နိုင်တဲ့လူတွေဖြစ်ဖို့လိုတယ်ပေါ့နော်ဒီစစ်မှန်တဲ့ငင်းချမ်းရေးကိုပုံဖော်နိုင်တဲ့လူတွေပုံဖော်ချင်တဲ့လူတွေကျမတို့အဲ့ဒီဟာကိုရွေးချယ်မယ်ဆိုလို့ရှိရင်လည်းတို့ရဲ့ဒီစီးပွားရေးမူဝါဒတွေနိုင်ငံရေးရည်တည်ချက်တွေကိုကြည့်ပြီးတော့ကျမတို့ဟာရွေးချယ်သွားမယ်ပေါ့နော်ဆိုတော့ကျမတို့အူတယောက်အနေနဲ့ကတော့ဒီမြေဆုံရေကာတာစီမံကိန်းပေါ့နော်မိကတဲ့ project ကိုကျမဒီအလုံးဝပေါ့နော်ရက်တန့်သွားဖို့အတွက်ကျမကတော့ဒီတောင်းဆိုချင်ပါတယ်လို့ဟုတ်ကဲ့ပါကျွန်တော်တို့ဒီ ARD မြစ်ဆုံစီမံကိန်းအရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တက်ဆိုင်ရာခန္ဓာကနေအသီးသီးအထောက်ပြပြောဆိုသွားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ပါကျွန်တော်တို့ဒီတစ်ပတ် election ဘက်တော်ရှိုးအစီအစဉ်မှာပေါ့နော်ဒီကချင်ပြည်နယ်မြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့မြစ်ဆုံစီမံကိန်းအရေးကိုဒီဇိုင်းမမတ်ဆောင်ရွက်နေတဲ့ဒေသခံပြည်သူတွေနဲ့ဆွေးနွေးခဲ့တာဖြစ်ပါတယ်သူတို့အနေနဲ့ဒီမြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့လာမယ့်ရွေးကောက်ပွဲကနေဒီစီမံကိန်းနဲ့ပတ်သက်ပြီးဘလို့ကိုယ်စားလှယ်ဘလို့အစိုးရကိုမျှော်လင့်နေကြလဲဘလို့အရေးကိစ္စတွေကိုဆောင်ရွက်ပေးစီလိုကြလဲဆိုတော့ဆွေးနွေးပေးသွားခဲ့တာဖြစ်ပါတယ်ခင်ဗျာဆွေးနွေးပေးသွားတဲ့လူအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ